မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ April 16ရက်နေ့အသံလွှင့်အစည်းအဝေးတွေကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီတာဒီနေ့သတင်းတွေထဲမှာတော့ Time Magazine ကြီးက2023ခုနှစ်အတွင်းကမ္ဘာဩဇာအကြီးဆုံးပုဂ္ဂိုလ်တရားစီရင်မှာမြန်မာစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုနာမည်ဆိုးနဲ့ကျော်စောသူအဖြစ်စီရင်သွင်းခဲ့ပါတယ်။ KNU နယ်မြေထဲမတ်လအတွင်းတိုက်ပွဲအကြိမ်ကြီးပေါင်း300ကျော်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်400ကျော်သေဆုံးခဲ့တယ်လို့ KNU ကထုတ်ပြန်ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်နယ်မှာရခိုင်တပ်တော် AA ကဦးဆောင်ကျင်းပတဲ့ဇီးချောင်းတကြံပွဲမှာရခိုင်ပြည်နယ်အနှံ့ကလူပေါင်း1000ကျော်ပါဝင်ဆင်နွှဲခဲ့ကြတဲ့အကြောင်းနဲ့ပြူစောထီးတွေဦးဆောင်ကျင်းပတဲ့အင်းလေးရေပေါ်တကြံမှာတော့မလာမနေရခေါ်တာတောင်မှကြီးမဲ့သူမရှိတဲ့အကြောင်းသတင်းပေးပို့ချက်တွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ကပ္ပကျော် Time Magazine က2023ခုနှစ်အတွင်းကပ္ပဩစာလွန်မမှုအရှိဆုံးပုဂ္ဂိုလ်တရားစင်းမှာမြန်မာစစ်ကောင်းဆောင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုနာမည်ဆိုးနဲ့ထည့်သွင်းဖော်ပြလိုက်ပါတယ်။ Time Magazine ဟာနေ့စဉ်ကပ္ပတော်ဝန်လုံရှိနေပေဒီတိကဩစာလွန်မမှုအရှိဆုံးပုဂ္ဂိုလ်တရားစင်းကိုရွေးချယ်တင်ပြခဲ့ရမှာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုလီတာကန္တမှာတခြားကောင်းဆောင်တွေနဲ့အတူနာမည်ဆိုးနဲ့ဖော်ပြခဲ့တာဖြစ်ပါတယ်။ကဘာပေါ်မှာတာလီဘန်တွေပြီးရင်ဒုတိယအဆိုးဆုံးထင်ရှားတူအာနာရှင်ကောင်းဆောင်အဖြစ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုသတ်မှတ်ဖော်ပြထားတာပါ။တိုင်းမဂ္ဂဇင်းရဲ့ဖော်ပြချက်အရဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဟာပြီးခဲ့တဲ့တပ်မတော်နေ့အခမ်းအနားမှာဒီမိုကရေစီလိုလားတဲ့အတိုက်ခံတွေကိုအပြီးအတိုင်ချိန်မုံသွားမှာဖြစ်တဲ့အကြောင်းပြောကြားခဲ့မှုအာနာသိန်းချိန်ကဆာလို့ကြေးရွာများအပြားအကြမ်းဖက်မီးရှို့နေမှုထောင်ပေါင်းများစွာတော့ပြည်သူထုတက်ပြက်ခံရမှုအာနာသိန်းပြီးနောက်ပိုင်းနိုင်ငံသားတပ်တန်းကြောင့်နေရစွန့်ခွာထွက်ပြေးနေရမှုစတဲ့အကြောင်းအရာတွေနဲ့အတူပူးတွဲဖော်ပြထားတာဖြစ်ပါတယ်။ကရင်အမျိုးသားအစည်းအရုံး KNU ကော်တူးလေအုပ်ချုပ်နေမြေထဲမှာ KNLA KNDO တက်နဲ့စစ်ကောင်စီတက်တို့အကြားမတ်လတလတာအတွင်းတိုက်ပွဲပေါင်းအကြိမ်ကြီး300ကျော်ဖြစ်ပွားခဲ့ရာစစ်ကောင်စီဘက်ကအယောက်400ကျော်သေဆုံးခဲ့တယ်လို့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ဗဟိုစစ်ဌာနချုပ်က April 14ရက်နေ့ရက်စွဲနဲ့သတင်းထုတ်ပြန်ပါတယ်။မတ်လတလအတွင်း KNU ကာကွယ်ရေးဌာနလက်အောက်မှာရှိတဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပေါင်း383ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကတပ်သား422ယောက်သေဆုံးက258ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အဲ့ဒီထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အဲ့ဒီတိုက်ပွဲတွေတဲ့ KNU လက်အောက်ခံတပ်ဖွဲ့တွေဘက်ကရဲဘော်9ယောက်ဟာတိုင်းပြည်နယ်လူမျိုးအတွက်အသက်ပေးခဲ့ရပြီး31ယောက်ကထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။အသက်ပေးသွားတဲ့သူတွေနဲ့ထိခိုက်ဒဏ်ရာရရှိတဲ့သူတွေထဲမှာတော့ PDF ရဲဘော်တွေလည်းပါဝင်တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့မတ်လအတွင်း KNU ဖပုံခိုင်တပ်မဟာ9ဒူပလာယာခိုင်တပ်မဟာ6ညောင်လေးပင်ခိုင်တပ်မဟာ3နယ်မြေတွေထဲမှာစစ်ကောင်စီတပ်နဲ့ KNU လက်အောက်ခံပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲပြင်းထန်ခဲ့ပြီးဖပုံခိုင်တပ်မဟာ9နယ်မြေအတွင်းမှာတော့စစ်ကောင်စီရဲ့ခြေကုပ်စခန်းတစ်ခုဖြစ်တဲ့မေခါထတပ်စခန်းကို KNLA ပူးပေါင်းတပ်ဖွဲ့တွေဘက်ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။မတ်လအတွင်းမှာ KNLA ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပြင်းထန်ခဲ့တယ်လို့အခု April လဝက်အထိ KNU အုပ်ချုပ်နေမြေခရိုင်အလုံးနီးပါးမှာလည်းနှစ်ဖက်တပ်တွေအကြားတိုက်ပွဲတွေဆက်လက်ပြင်းထန်ခဲ့ပါတယ်။စစ်ကောင်စီဘက်ကတော့လက်နက်ကြီးတွေအတွဲလိုက်ပစ်တုံးတွေနဲ့လေကြောင်းပစ်ကူတွေနဲ့ပါဒရက်ဆက်ပစ်ခတ်တိုက်ခိုက်နေတယ်လို့ဆိုပါတယ်။မွန်ပြည်နယ်တထုံမြို့နယ်ရန်ကုန်မော်လမြိုင်ရထားလမ်းတထုံဘူတာနဲ့ရင်းငိမ်ဘူတာကြားမှာ April 14ရက်မွန်းလွဲပိုင်းအချိန်ကကြောက်တင်ကုန်တင်ရင်ကားတစ်စီးမိုင်းဆွဲတိုက်ခိုက်ခံရတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။အဲ့ဒီနေ့နေ့လယ်တနာချိန်လောက်မှာရန်ကုန်ကနေမော်လမြိုင်ဘက်ကိုမောင်းနှင်လာတဲ့ကြောက်တင်ကုန်ရထားကိုအမည်မသိတဲ့နဲ့ကန်ဖွဲ့တစ်ခုကမိုင်းဆွဲတိုက်ခိုက်ခဲ့တာပါမိုင်းဆွဲတိုက်ခိုက်ခံရမှုကြောင့်ကြောက်တင်ကုန်ရထားဆက်ခေါင်းလေကာမှာအက်ကွဲမှုဖြစ်ပေါ်ခဲ့တယ်လို့ရထားတန်လန်းနှစ်ပေနီးပါးပြတ်တောက်မှုဖြစ်သွားခဲ့တယ်လို့လည်းမော်လမြိုင်ဘူတာကြီးတာဝန်ရှိသူကပြောပါတယ်ပြီးခဲ့တဲ့ April 13ရက်နေ့ကလည်းတထုံမြို့နယ်ရန်ကုန်မော်လမြိုင်ရထားလမ်းတ
တထုံဘူတာနဲ့တိန်စိတ်ပူတာကြားမှာမော်လမြိုင်ရန်ကုန်အမှတ်80နှစ်အစုံလေးအယထာမိုင်းဆွဲတက်ခိုက်ခံခဲ့ရပြီးခရီးတဲ့ထိခိုက်တန်ရရှိတာတွေမရှိပေမဲ့ယထာတန်လန်တပေနီပါပြက်စီးသွားခဲ့ပါတယ်ရန်ကုန်မော်လမြိုင်ယထာလန်ဟန်စစ်တပ်အာဏာသိမ်းလာတဲ့နှစ်နှစ်ကျော်ကာလအတွင်းမှာကြာခဏဆိုတလိုမိုင်းဆွဲတက်ခိုက်ခံရတာဖြစ်ပြီးအဲ့ဒီတက်ခိုက်မှုကြောင့်ယထာခရီးစဉ်တချို့ဖျက်သိမ်းရတာတွေလည်းရှိနေပါတယ်ခရနီပြည်နယ်လွိုက်ကော့အရှိတ်ချမ်းမှာဒီကနေ့ဧပြီလ16ရက်နေ့မနက်နံနားရဲ့အချိန်လောက်ကစစ်ကောင်စီတပ်ကလေကြောင်းနဲ့ဘုံလေးလုံးကျဲချတိုက်ခိုက်ခဲ့ပါတယ်။စစ်ဘေးရှောင်စခန်းအနီးကိုလာရောက်ကျဲချခဲ့တာဖြစ်ပြီးအဲ့ဒီတဲက3လုံးပောက်ကွဲခဲ့ပေမဲ့ထိခိုက်မှုမရှိခဲ့ဘူးလို့သိရပါတယ်။ဒါ့အပြင်စစ်ကောင်စီတပ်ကမနေ့ကမနက်ပိုင်းမှာလက်နက်ကြီးတွေနဲ့ပစ်ခတ်လာတာတွေရှိခဲ့ပြီးတာဖာ2ယောက်ထိခိုက်ဒဏ်ရာရသွားတာရှိခဲ့တယ်လို့စစ်ဘေးရှောင်စခန်းတာဝန်ခံကပြောပါတယ်။စစ်ဘေးရှောင်စခန်းကိုလက်နက်ကြီးလုံးနဲ့ပြစ်ခတ်လာတာဖြစ်ပြီးနှစ်ဆင့်ကွဲလက်နက်အမျိုးသားဖြစ်တယ်လို့ဆိုပါရယ်အသက်53နှစ်အရွယ်အမျိုးသားနဲ့အသက်72နှစ်အရွယ်အမျိုးသမီးငယ်တယောက်ထိခိုက်ဒဏ်ရာရရှိခဲ့တာပါစစ်ကောင်စီဘက်ကအခုလိုမျိုးလိုက်ကော့အရှိတ်ချမ်းကိုလက်နက်ကြီးပစ်ကူတွေလေကြောင်းပစ်ကူတွေနဲ့တိုက်ခိုက်နေတာဟာမနေ့ကစစ်ကောင်စီကလုတ်တဲ့လိုက်ကော့ပြည်내အစိုးရရုံတကြံပွဲတော်မှာပြစ်ခတ်ခံရပြီးထိခိုက်မှုတွေရှိခဲ့တာကြောင့်ဖြစ်နိုင်တယ်လို့ကရနီပြည်နယ်အစိုးရပြည်ထရေးဝန်ကြီးဌာနဝန်ကြီးခူးညေးတယ်ကပြောပါရယ်လက်ရှိလိုက်ကော့အရှိတ်ချမ်းမှာတိုက်ပွဲဖြစ်ပွားတာမျိုးတော့မရှိဘူးလို့ဆိုပါရယ်စစ်ဘေးရှောင်တထောင်ကျော်ကလည်းနေရက်ကိုမပြန်နိုင်သေးပဲတောတောင်တွေထဲမှာစစ်ဘေးရှောင်နေကြရဆဲဖြစ်ပါရယ်စစ်ကောင်စီဘက်ကစစ်ဘေးရှောင်စခန်းတွေရှိတဲ့နေရာတွေအထိပြစ်ခတ်မှုတွေပြုလုပ်လာနေတဲ့အတွက်အဲ့ဒီဘက်ကစစ်ဘေးရှောင်တွေဟာတောင်ယာတွေကိုလုတ်ကန်စားတောက်ဖို့စိုးရိမ်မှုတွေရှိနေတယ်လို့စစ်ဘေးရှောင်တွေကဆိုကြပါရယ်ကချင်လူထုအပြင်းထန်ကန့်ကွက်နေတဲ့ပမော်ခရိုင်တိန်စင်းပါဒေတာအတွင်းရှိမီရှာတတုဒူဖို့ရေးစီမံကိန်းအလုံးရုပ်သိမ်းပေးမယ်လို့ကြိုက်ဥက္ကဋ္ဌဘုချုပ်ကြီးအမ်ဘန်လာကဒေတာခံတွေကိုပြောကြားလိုက်ပါတယ်။အင်ဘာဘာဒေတာရှိမီရှာဒူဖို့မှုကိုကန့်ကွက်တဲ့ပြည်သူ1600ကျော်ကမနေ့ကမနေ့ပိုင်းမှာမိုင်းချန်ရန်ကိုရောက်ရှိလာပြီးဘုချုပ်ကြီးအမ်ဘန်လာနဲ့တွေ့ဆုံပွဲပြုလုပ်ရမှာခုလို့ပြောကြားခဲ့တာဖြစ်ပါတယ်။ပြည်သူ1000ကျော်ကကားဆိုင်ကယ်တွေနဲ့မိုင်းကြာရံမြို့ကိုသွားရောက်ပြီးပုချုပ်ကြီးအမ်ဘန်လာနဲ့တွေ့ဆုံရမှာပုချုပ်ကြီးကနေစီမံကိန်းလုံးဝပိတ်တိန်လိုက်မှာဖြစ်တဲ့အကြောင်းပြောကြားမှုအပြီးဂျေဆုတင်စကားနဲ့အတူလူထုကိုဆုတောင်းမေတ္တာပို့တာပေးခဲ့သေးတယ်လို့လည်းဆိုပါတယ်ပြီးခဲ့တဲ့2022ခုနှစ်ဒီဇင်ဘာလ3ရက်စတင်ပြီးတရုတ်နယ်ဆမန်စီမြို့နယ်ရှိအင်ဘာဘာတိန်စင်ပါဒေတာအတွင်းရှိမီရှာတတုတွေကိုတိုးချဲ့တူးဖော်ဖို့အတွက်စန္တလှုပ်ဆောင်ဖို့ KIO ကနေတရုတ်ကုမ္ပဏီကိုခွင့်ပြုပေးခဲ့တာဖြစ်ပါတယ်မြေရှာတတုဒူးဖော်မှုစီမံကိန်းကြောင့်တဘာဝတောတောင်နယ်မြေနဲ့တမိုင်းအဝင်နှင့်ပျက်စီးထိခိုက်မှာကိုစိုးရိမ်တဲ့အတွက်ဒေတာခန်ထောင်ကနန်းကစီမံကိန်းရပ်တန့်ပေးဖို့စန္ဒပြတောင်းဆိုလာတာဖြစ်ပါတယ်နိုင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်သွားမှာပါ။ရခိုင်တပ်တော် ULAAA ကဥစည်းကျင်းပတဲ့ဇီးချောင်းတကြံကိုဒီနှစ်မှာလဲလူပေါင်းတောင်းချီလာရောက်ဆင်နွှဲခဲ့ကြပါတယ်။ထူးခြားတာကတော့အရင်နှစ်ကပိတ်ပင်ခဲ့တဲ့စစ်တပ်ထုတ်ကုန်အရက်ဘီယာတွေကိုအခုနှစ်မှာရောင်းချခွင့်ပြုခဲ့ပါတယ်။အသေးစိတ်ကိုတော့နရင်ဂျရာအေးမြက်ခိုင်ကသတင်းပေးပို့ထားပါတယ်။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်အတွင်းကအေးအေးထိန်ချုပ်အခြေစိုက်ရာဒေသတစ်ခုဖြစ်တဲ့ဇီးရှောင်းဆေမှာကျင်းပတဲ့ဇီးရှောင်းတကြံမှာအရင်နှစ်ကစစ်ကောင်စီထုတ်အရက်ဘီယာတွေကိုရောက်ရှာခွင့်ပိတ်ပင်ခဲ့ပေမဲ့ဒီနှစ်မှာတော့ရောက်ရှာခွင့်ပြုထားတယ်လို့သိရပါဗျ။ပြီးခဲ့တဲ့2022ခုနှစ်ကတော့စစ်တပ်ထုတ်အရက်ဘီယာတွေကိုဇီးရှောင်းတကြံအတွင်းမှာရောက်ရှာခွင့်တောက်သုံးခွင့်တွေကိုကန့်သက်တားမြစ်ခဲ့တာပါ။ဒီနှစ်မှာတော့ရောက်ရှာခွင့်ပြုထားပေမဲ့စီကဲနဲ့တောက်သုံးဖို့ကိုရခိုင်တပ်တော် AA လုံခြုံရေးယူထားတဲ့ပွဲအတွင်းမှာပဲခွင့်ပြုထားတာဖြစ်ပြီးအပြင်မှာတောက်စားခွင့်မပြုဘူးလို့ပွဲကော်မတီဝင်တူကပြောပါရယ်။လက်ရှိတော့ဘာလို့ဒီကလေးစီကနေလေဒီအပေါ်မှာလုံးဝမသားပါနဲ့အပေါ်မှာမသားပါဒီမောင်နေကြည့်ကအမြောက်ကလေးမရောနဲ့ဒီအပေါ်မှာအရဲတော့ခေါင်းလုံးဝမဘူးရောအချိန်မှတော့ဆိုင်တော့ဟာလင်းဝဆိုင်နေလေဘီယာဆိုင်ရောခေါ်တော့ပြီးအပေါ်မှာမပြီးအချိန်မှမနေ့က2022ခုနှစ်ကစတင်ပြီးရခိုင်အမျိုးသားအဖွဲ့ချုပ်ရခိုင်တတော် ULAAA ကတရားဝင်အသိပေးကြေညာကအဆိုတော်ရီနဲ့ကြောက်တော်မျိုးနေအတွင်းမှာစီချောင်းတကြံမ
ညဦးမြို့နယ်အတွင်းမှာတော့လေးမျိုးချောင်းတကြံဆိုပြီးတရားဝင်ကျင်းပလာတာဖြစ်ပါတယ်။ဈေးချောင်းတကြံကိုဧပြီလ16ရက်နေ့ကနေ18ရက်နေ့အထိကျင်းပခဲ့ရမှာအခုနှစ်မှာလည်းရခိုင်ပြည်နယ်အနှံ့အပြားကလူပေါင်းတောင်ချင်းပါဝင်ဆင်းနေကြတယ်လို့သိရပါတယ်။ဈေးချောင်းတကြံကိုလာရောက်တဲ့ဒေသခံတအူကတော့မနေ့ကနေ့ဒီကနေ့မှာလူတွေတိုးမပေါအောင်စီကားနေတယ်လို့ဆိုပါတယ်ရှင်။အင်းလင်းရေပေါ်တကြံပွဲမှာပါဝင်ဆင်နွှဲတဲ့သူမရှိလို့အုတ်ထုတ်ရေးမှုတွေကတရွာဝင်တရွာထွက်လိုက်လံစီယုံခဲ့ကြပေမဲ့လာရောက်ပါဝင်သူမရှိခဲ့ဘူးလို့ဒေသခံတွေကပြောပါတယ်။ဒီကြောင့်မို့လို့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေရတင်ဆက်ထားပါတယ်ရှင်။ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်အင်းလင်းဒေသမှာကျင်းပပြုလုပ်တဲ့ရေပေါ်တကြံမှာပါဝင်ဆင်နွှဲသူမရှိကြဘူးလို့ဒေသခံတွေကပြောပါတယ်။နမ်းမဲမြို့ရဲ့ရေပြင်ပေါ်ရှိခေတ်ဆန်းရင်ရေကစားမန်းထဲမှာဧပြီလ23ရက်နေ့တကြံအကျိုးနေ့ကလေးကစတင်ကျင်းပတဲ့ရေပေါ်တကြံမှာဧပြီလ25ရက်နေ့တကြံအကျဲ့နေ့အထိပါဝင်ဆင်နွှဲသူမရှိတာကြောင့်ကျေးရွာအုပ်ချုပ်ရေးမှူးတွေကိုယ်တိုင်လှည့်လည်စီယုံနေရတယ်လို့အင်ပေါ်ခုံရွာခံအမျိုးသမီးတယောက်ကပြောပါတယ်။ဟာအခုအင်းလေးရေပေါ်တကြံဆိုအခုလူတွေကသွားရဲလို့ဒီအင်းဒီအင်းလေးသူရေပေါ်တကြံရှေ့ကနေဖြောင်းမောင်းတဲ့ဆက်လေးကိုခဏရက်ခိုင်းပြီးတော့သူတို့ပွဲခုကြည်ခိုင်းတာတို့ပြီးရင်စာတင်ကျောင်းတကြောင်းကိုကျောင်းသားအယောက်20ရေဆရာမ2ယောက်ရေလွှတ်ပေးဖို့စာရီထုတ်ထားကြပါတော့အဲကျောင်းအကြီးအနေနဲ့ခါကြောင်းသူလည်းအသိမလုပ်ရတာနဲ့မိဘတွေခွင့်ပြုရင်တော့သွားမယ်ခွင့်မပြုရင်တော့မသွားဘူးအဲ့လိုမျိုးဤရှိကကြောင်းမိဘတွေကလည်းခွင့်မပြုကြတော့အခုဆိုအင်းလေးရေပေါ်တကြံကကြီးမဲလို့ရှိဘူးအဲ့ဒီရေပေါ်တကြံပွဲမှာအင်းသားဆိုတော့အင်းသားတေဂီတာဝိုင်းတွေလည်းပါဝင်တီးဆိုတီးခက်ခြင်းမရှိကြပဲအုတ်ချုပ်ရေးမှုနဲ့ပြူစောထီးတွေလိုက်လံစီုံထားတဲ့ရင်းအဖွဲ၄ဝိုင်းလောက်ပဲဖျော်ပြနေကြပြီးလာရောက်ကြည့်ရှုသူလူတရာဝန်းကျင်လောက်ရှိတယ်လို့ဒေသခံတွေကပြောပါတယ်ဒါအပြင်ပို့အိုးတနုတောင်ယိုစတဲ့တိုင်းသားကျေးရွာတွေကိုဖိတ်ကြားထားပြီးမဲ့လည်းတဖွဲ့မှမလာတာကြောင့်တရွာကိုရင်းအဖွဲတစ်ဖွဲ့ပါဝင်ပေးကြဖို့အုတ်ချုပ်ရေးမှုတွေကတောင်းဆိုနေကြတယ်လို့အင်းပေါခုံရွာခံအမျိုးသမီးကဆက်ပြောပါတယ်ဟာလာခေါ်ရရှိရချင်းဒီရွာလူကြီးကနေပြီးတော့ဒီတရွာကိုတဖွဲလောက်တော့လာကပ်ပြီးဖို့အဲ့လိုမျိုးတောင်းဆိုရပြီးခါကြောင့်ကြီးတဲ့လူတွေလူပြုံမောင်မေဒီကိုပေါ့မိဘတွေခွင့်ပြုရင်လာကြည့်ဖို့အဲ့လိုမျိုးအတင်းကတော့သူတို့အဲ့လိုမျိုးတောင်းဆိုတာမျိုးတော့မရှိဘူးပေါ့အခါကြာသွားတဲ့လူလည်းမရှိပါဘူးရှင့်ရှင်ပေါ်တကြံပွဲတော့မှာပါဝင်ဆင်နွှဲသူလာရောက်ကြည့်ရှုသူမရှိတာကြောင့်အေးလေးဖောင်တော်ဦးဖရားကတဆင့်အင်းပေါ်ခုံရကန်ရုံကိုတွားရောက်လည်ပတ်ကြမယ်ပြည်တွင်းခီးသွွားဆက်လေတွေကိုရေပေါ်တကြံကျင်းမတဲ့လမ်းမှာပိတ်ထားပြီး15မိနစ်လောက်ပါဝင်ဆင်နွှဲခိုင်းတာမျိုးတွေလည်းရှိနေတယ်လို့ဆက်လေမောင်းသူတွေကပြောပါတယ်ပြည်တွင်းခီးသွွားတွေကိုအခုလိုမျိုးသူတို့ရဲ့စစ်ဆင်နာမပါပဲရေပေါ်တကြံမှာပါဝင်ဆင်နွှဲနေရတာကြောင့်များစွာစေအောင်ရှယ်ဖြစ်နေကြပြီးစစ်ကောင်စီထောက်ခံတဲ့အင်အားစုတွေလိုပြည်သူတွေကအထင်မှားကြမှာကိုလည်းစိုးရိမ်နေကြတယ်လို့ဒေသခံတယောက်ကပြောပါတယ်ဒီတော့သူတို့အနေနဲ့အတင်းအတမကိုဒီစီလုံးနေပါလေစီကမ်းနေပါလေဆိုပြီးလုပ်ပြီးမယ်ပေါ့နော်တကယ်တမ်းကျတော့စီလုံးတာတွေလည်းမရှိဘူးစီကမ်းနေတာတွေလည်းမရှိဘူးသူတို့အနေနဲ့ကသူတို့ထိန်းချောင်းနိုင်နေယူအာတွေကိုသူတို့ထိန်းချောင်းနိုင်နေတော့ထင်ရပါမယ်တကယ်လက်သေးမှကျတော့သူတို့ဘာမှထိန်းချောင်းလို့မရဘူးဆိုတော့အခုဒီရေပေါ်တစားမှာတော်တော်လေးတည်ရနေချင်းပြီးခဲ့တဲ့2019ခုနှစ်ကအဲ့ဒီနေရာမှာကျင်းပတဲ့မြန်မာနိုင်ငံရဲ့ပထမဆုံးအင်းလေးရေပေါ်တကြံပွဲတော်ကိုမနက်၈နာရီကစပြီးညတကောင်အထိဖျော်ဖြေရေးအစီအစဉ်တွေနဲ့စစ်စီကကကျင်းပခဲ့ကြပြီးမဲ့လည်းအာဏာသိမ်းစစ်ကောင်စီကလှုပ်တဲ့အခုနှစ်ပွဲတော်မှာတော့လာကြည့်တဲ့သူတော်မရှိကြဘူးလို့ဆိုကြပါတယ်စစ်ကောင်စီတပ်ဖွဲ့ကအင်းလေးရေပေါ်တကြံအတွက်ဖြူစော်ထီးတွေကိုစစ်ဝတ်စုံတွေလက်နက်ပစ္စည်းတွေတက်ဆင်ပေးထားပြီးဖြူစော်ထီးခေါင်းဆောင်တွေဖြစ်တဲ့အင်းပေါ်ကုံရွာကဥဇော်လက်နဲ့စစ်ကောင်စီလက်အောက်ခံရှမ်းပြည်နယ်တိုင်းရင်းသားရေးဝန်ကြီးအရင်ကအေးမျိုးသားဖွဲ့ချုပ်ပါတီဥက္ကဋ္ဌဦးအောင်ကြည်ဝင်းရဲ့ညာလက်ယုံဖြစ်သူဦးညညထွန်းခေါ်ဖိုးတာထူတို့ကဥဆောင်ကုတ်ကဲနေတယ်လို့ဒေသခံတွေကဆိုပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။